မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ YouTube မှာဗီဒီယိုတွေကိုကြည့်တဲ့အခါကျွန်တော်တို့ကြော်ညာတွေဝင်တတ်ပါတယ်ကြော်ညာတွေပေါ်လာရင်လည်းသတ်မှတ်ထားတဲ့စက္ကန့်ပြည့်အောင်ကျွန်တော်တို့ကြည့်ပေးရပါတယ်ဗီဒီယိုကြည့်မဲ့ကြံတိုင်းကြော်ညာတွေဝင်နေတော့စိတ်နှောက်ချစ်ဖြစ်ရပါတယ်အဲ့လိုကြော်ညာတွေမကြာခဏမဝင်အောင် Play Store ထဲကိုသွားပြီးတော့ application လေးတစ်ခု download ဆွဲဖို့လိုပါတယ်ခင်ဗျာ application လေးရဲ့အမည်ကတော့ Pure Tuber လို့ခေါ်ပါတယ်ဒီ search box နေရာလေးမှာ PURE Pure TUBER Tuber ဆိုပြီးတော့မိတ်ဆွေရိုက်ချလိုက်ပါခင်ဗျာဟောဒီ application လေးဖြစ်ပါတယ် install ဆိုတဲ့နေရာကိုနှိပ်ပြီးတော့မိတ်ဆွေရဲ့ဖုန်းထဲကိုဟောဒီ application လေးကိုထည့်သွင်းရမှာဖြစ်ပါတယ်အခုဆိုရင်ဖုန်းထဲကို application လေးဟာ install လုပ်နေဖြစ်ပါတယ်ခင်ဗျာဟောဒီ open ဆိုတဲ့နေရာကိုနှိပ်လိုက်မယ်ဆိုရင် application စီကိုတန်းပြီးရောက်သွားမှာဖြစ်ပါတယ်ကျွန်တော်က back key နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်း screen ကနေ application ကိုဝင်မှာဖြစ်ပါတယ် application တွေကိုဝင်လိုက်ပါခင်ဗျာဒါဆိုရင်ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်ပြီးရင်ဒီ next ဆိုတဲ့နေရာကိုနှိပ်လိုက်ပါနောက်ထပ်လည်း next ကိုဆက်နှိပ်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်ဒီ step button ကိုနှိပ်ရမှာဖြစ်ပါတယ်ပြီးရင် agree ကိုဆက်နှိပ်လိုက်ပါဒါဆိုရင်တော့ YouTube ဗီဒီယိုတွေကိုကြော်ညာလုံးဝကြည့်စရာမလိုဘဲနဲ့ကြည့်လို့ရပါတယ်ခင်ဗျာဒီ Pure Tuber လို့ခေါ်တဲ့ application ကကျွန်တော်တို့ log in account ဖွင့်စရာမလိုဘဲနဲ့လည်းသုံးပြလို့ရပါတယ်ကို account ဖွင့်ပြီးသုံးမယ်ဆိုရင်လည်းရပါတယ်ခင်ဗျာ YouTube ကဗီဒီယိုတွေအားလုံးကိုကျွန်တော်တို့ကြော်ညာတွေလုံးဝမဝင်မဲ့နဲ့ကြည့်ရှုလို့ရတဲ့ application လေးတစ်ခုဖြစ်ပါတယ်ကိုရှာလို့တဲ့အရာကိုလည်းပဲဟောဒီ search box နေရာလေးထဲမှာရိုက်ပြီးရှာလို့ရပါတယ်ဥပမာကျွန်တော်တာဒီလူဆိုပြီးတော့ကျွန်တော်ရှာကြည့်မှာဖြစ်ပါတယ်တာဒီလူတခြင်းများဆိုပြီးတော့ကျွန်တော်ရိုက်ရှာကြည့်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကြာလာပြီဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုကိုကျွန်တော်တို့ကြည့်တဲ့အခါမှာကြော်ညာလုံးဝတွေ့ရမှာမဟုတ်ပါဘူးခင်ဗျာဟုတ်ကဲ့ဒီကနေ့ဖို့ YouTube ဗီဒီယိုတွေကိုကြည့်တဲ့အခါမှာမကြာခဏကြော်ညာတွေတက်နေတဲ့အတွက်စိတ်ညစ်နေတဲ့မိတ်ဆွေတငယ်ချင်းများအတွက်ကြော်ညာလုံးဝမဝင်မဲ YouTube ဗီဒီယိုတွေကိုစိတ်တိုင်းကြကြည့်ရှုနိုင်မယ် Pure Tuber လို့ခေါ်တဲ့ application လေးတစ်ခုကိုမိတ်ဆွေတွေအတွက်မျှဝေတင်ဆက်လိုက်ရပါတယ်ခင်ဗျာဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ